အားလုံးပဲမင်္ဂလာပါခင်ဗျ။အဲပိုလေး YouTube channel လေးပြန်လည်ကြိုဆိုလိုက်ပါရစေ။ကျွန်တော်ရဲ့ channel လေးဒီအလုံးမလုပ်တာလဲအတော်ကြာပြီဖြစ်ပါမယ်။ဘာကြောင့်လဲဆိုတော့လည်းစကြဲမှာအဲလေအများကြီးပြောနေမှာ။အဲကျွန်တော်အဖွဲ့ရဲ့ကျွန်တော်ခါးကားကောင်အဖွဲ့ဝင်တွေကကျွန်တော်ရဲ့ညီကူတော်ဘောနော်။ကိုဝိုင်းကျော်အဲဒီစုံမတော့တဲ့တိမ်မတော့တဲ့အတွက်ကျွန်တော်ဒီဘက်ကဒီ YouTube channel လေးကိုကျွန်တော်လှည့်ဖို့လည်းအင်မတန်မှစိတ်ထဲမှာအဆင်မပြေတဲ့အတွက်ကျွန်တော်မလဲပြတာလဲပါတို့နောက်ပြီးတော့ကျွန်တော်ညီကူကြီးအဲကိုရီလိုက်လံပြီးတော့ဖြောပြနေတဲ့အကြောင်းရင်းတွေလည်းပါပါတယ်ဗျာနော်အဲဒီနေ့ကျွန်တော်ဘာလို့အဲ့မပြန်တက်လာလဲဆိုတော့မနေ့ပတ်ဆိုရင်ကျွန်တော်ရန်ချစ်မြတ်လို့တန်ဖိုးထားရတယ်ကျွန်တော်ရဲ့ဒီလူကောင်းဆောင်ဒီကေမနော်အမေတောင်ဆန်းစုကြည်ရဲ့86နှစ်မြောက်မွေးနေ့လေးကိုဂုဏ်ပြုခြင်းနဲ့အတွက်ကျွန်တော်ဒီလိုင်းမောပြန်တက်လာခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီ89နှစ်မြောက်မွေးနေ့လေးကိုကျွန်တော်ညီကိုတွေလူဆုံးတက်ဆုံးပုံပြူးခြင်းပေမဲ့ကျွန်တော်မှာကျွန်တော်ညီကို၄ယောက်ပဲကျန်ခဲ့တော့ဒါမှမဟုတ်ပြောတော့အဲဒီကပြောကြရင်ကျွန်တော်ညီကို၅ယောက်အတူတူမေစုမွေးနေ့မေစုမွေးနေ့ကိုကျွန်တော်ညီကို၅ယောက်စုံတော့ဂုံပြူထားတဲ့ကျွန်တော်တို့အငိမ့်လေးကိုကျွန်တော်အတူတူပြန်လဲကြည့်ရှုခံစားကြမယ်ကျွန်တော်တို့ကြည်ပြီးသားသူများလည်းရှိမယ်အဲကျွန်တော်တို့မကြည်ရသေးတဲ့သူများလည်းရှိမယ်အဲကြည်ပြီးသားသူများလည်းထမှန်ပြီးကြည့်ရှုပေးပါမကြည်ရသေးတဲ့သူများလည်းထမှန်ပြီးကြည့်ရှုပေးပါလို့ပြောချင်ပါတယ်โอเคကျွန်တော်စကားတွေအများကြီးတော့မပြောချင်တော့ဘူးအဲအမေစုမွေးနေ့ကိုကျွန်တော်ညီကို၅ယောက်ခုံပြူထားတဲ့ပြောမယ်ဆိုတာကျွန်တော်အငိမ့်တော့မဟုတ်ဘူးဗျာနော်အငိမ့်လို့ပြောလို့မရဘူးအဲ့လိုအငိမ့်လို့ပြောလို့များလဲဆိုတော့ကျွန်တော်ကဒီစေမုံမှာတခဏတနာကတာတာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ပြက်လုံးတွေပါတယ်မင်းမီကတာတွေပါတယ်နော်အဲ့ဒါလေးကိုကျွန်တော်တို့ဒီဇလန်းလေးပေါ်မျိုးနဲ့ကျွန်တော်တို့စိတ်ကူးရင်စဲတင်ဆက်ထားတဲ့ဟာလေးပေါ့ဗျာโอเคအဲ့ဒါလေးကိုအတူကြည့်ကြပါဗျာစကားလေးလည်းအများကြီးပြောချင်တော့အမေကိုကျွန်တော်မေးစုမွေးကြီးအောင်ရောက်ပြီကွာမင်းစင်ကြီးရလားမသိဘူး။ဒါပဲပြောပြောမနစ်ကဒီချိန်ဆိုလို့ရှိရင်ငါတို့အမေအတွက်မွေးနေ့ကိတ်လေးတစ်လုံးတော့ငါတို့လုပ်ပေးနိုင်ခဲ့တယ်။အဲကျွန်တော်အဲ့တုန်းကကျွန်တော်အမေရဲ့86နှစ်မြောက်မွေးနေ့မှာကျွန်တော်တွေကကိတ်မှုတွေတစ်လုံးလုပ်ပေးနိုင်တယ်။ဒါအမေ89နှစ်မြောက်မွေးနေ့မှာကျွန်တော်တို့အတော်ရဲမှာဒါထပ်ပြီးတော့ဂုဏ်ပြုတဲ့ဘွေလေးပေါ့ဗျာဟုတ်ဒီနေ့ငါတို့ဘာမှမလုပ်ပေးနိုင်တော့အဲ့တော့ဒိုးညီကငါရောက်အမေမွေးနေ့အပတ်တရဒိုးတခုလုပ်ပေးမကောင်းတော့ဘူးဘာလုပ်ဘူးတော့ငိမ့်ကြရမှာကွာအရှင်တိုင်းနဲ့ဟာအငိမ့်တပွဲကဖို့ဆိုတာမလွယ်ဘူးကွာအခက်ခဲတွေအများကြီးရှိတယ်အ ਨੇ ဆုံးတော့မင်းသမီးလို့ဒါဆိုသမီးကပါပေါ့အဲသူ့တော့ကျွန်တော်ကြီးကယူစားတိမှာပါဒီညီမလေးကဆိုရင်ကျွန်တော်နန်းချောစုကင်ပေါ့နော်အဲသူကဆိုရင်ဒီပညာရှင်တော့မဟုတ်ဘူးဗျပညာရှင်မဟုတ်ဘူးတကယ်ဝါသနာရှင်လေးပါအဲတကယ်ပြည်ထဲမှာလည်းနောက်ကနေထောက်ပို့ရတဲ့မှာအင်မတန်အားကိုးရတဲ့အင်မတန်ချစ်ပူကောင်းတဲ့ညီမလေးပါအဲကျွန်တော်မေစုမေဒီလေးညီမလေးလို့ကိုယ်ယူကားရရှိရဲ့လို့မလေးကပေးလို့ဆင်ပြေမှာဆိုဟာရကိုကြီးတို့နဲ့ဆိုကပါဘောဆိုအဲမလေးကလည်းမငင်ဘူးကျွန်တော်တွေအဲ့မှာကျွန်တော်တို့ညီကောင်မောင်တို့တွေ့ဆုံပြီးတော့ကျွန်တော်စီစဉ်တဲ့ပွဲလေးပေါ့နော်အဲ့တော့ဆိုတော့ကျွန်တော်တွေအဲဒီမင်းသမီးတွေကျွန်တော်တို့ဘယ်သူမှတော်ရဲမရောက်သေးဘူးမရောက်သေးတဲ့အချိန်မှာဒါအဲသူတယောက်ပဲရှိရပေါ့နော်ပြောမယ်ဆိုရင်အဲ့မှာသူနဲ့စတွေ့ပြီးတော့ကပစ်တဲ့ပွဲလေးပေါ့ဗျာโอเคကြည့်လိုက်ရအောင်
ပြောမယ်ဆိုရင်မေတ္တာကြီးရဲ့အေးချမ်းအရဆိုကျွန်တော်တို့အမေစုကလည်းတိုင်းပြည်ကိုမေတ္တာနဲ့အုပ်ချုပ်တယ်တိုင်းသူပြည်သားတွေကိုလည်းတကယ်မိသားစုကိုယ်ကျင်ဝင်သားသမီးတွေလို့အုပ်ချုပ်ခဲ့တယ်တကယ်မေတ္တာအင်မတန်ကြီးမားတဲ့မိခင်ဖြစ်တဲ့အတွက်အဲဒီသချင်းလေးနဲ့ကျွန်တော်တို့ကဂုဏ်ပြုထားဖြစ်ပါတယ်ဗျာဒါဆိုငါတို့ကမင်းသမီးရအေးဒီကလေးမလေးကလည်း PDF လေးလေးဖြစ်တယ်နောက်ကလာလေးကလည်းမကတဲ့ကတဲ့နဲ့ချစ်စရာလေးချစ်စရာလေးအေးဒါဆိုဒါတော့ထူးထူးခြားခြားလေးဖြစ်သွားမယ်တို့ကပြက်လုံးကအဓိကကြာဟုတ်ကဲ့ဟုတ်ကဲ့နော်ပြက်လုံးကတို့ကလုံးဝမတိုင်ပင်ထားတော့အဲ့ပြက်လုံးအထွက်ကပြက်လုံးကတို့ဟိုဒီရက်တော့တွင်းနဲ့အခုကဖြော်ပြရမယ့်ဟာနဲ့ဆိုလို့ရှိရင်လွယ်တာလေးလောက်ပါတို့တင့်နေသုံးလေးလောက်ဟာတင့်နေသုံးလေးအဲ့တင့်နေသုံးလေးလေးပြက်လိုက်အဲ့ဒါဆိုကျွန်တော်ရင်ပြောမယ်ဟမ်တင့်နေသုံးလေးဆိုကျွန်တော်ရင်ပြောမယ်မင်းစဉ်းစားထားတာရှိလို့လားဟာရှိတာဗောမင်းကလေဟာဒီကောင်လက်တန်းလေးချပါဟာလက်တန်းကိုချပါတက်တက်သုံးလေးကိုမင်းကပြောလို့ပြောတယ်ဒီကောင်ဘလောက်အုံးတောင်ညံနေထက်လာလဲဆိုတာငါကြည့်လားတန်းပြီကိုကာကွယ်နေတဲ့တက်မတော်သားတယောက်နေနဲ့ကိုပြောမှာဗျာခံစားပြီးတော့တက်တက်သုံးလေးကိုအေးဟိုအမင်းတန်းပြီကိုကာကွယ်နေတဲ့တက်မတော်သားတယောက်နေနဲ့ကိုပြောမှာအော်မင်းကစစ်သားတယောက်နေနဲ့တန်းဗောဒီကောင်ဒီနားခွေးနန်းနန်းလေးနားဖြတ်သွားလို့ဗျာအဲ့ဒါဆိုလို့ရှိလို့ရှိရင်စမေးမယ်မေးစစ်ကောင်စီဘက်ကမရပြောမှာဟုတ်တယ်စစ်သားတယောက်နေနဲ့ခံစားပြီးပြောမှာတက်ကိုတချင်ကကျွန်တော်စစ်သားဖြစ်တဲ့အချိန်မှာမိဘတွေရောဆွေမျိုးအတိုင်းဝိုင်းတွေရောဂုံယူလို့မဆုံးတော့ညာဩစစ်သားတယောက်ဖြစ်တော့တချင်ရဟုတ်တချင်ရတက်ပါတက်ပါနှစ်ကျွန်တော်မိဘတွေကလည်းနှစ်နှစ်ခါခါချက်ဆွေမျိုးအတိုင်းဝိုင်းတွေကလည်းနှစ်နှစ်ခါခါချက်လိုက်ကြတယ်တုံးနေတာပဲဘာဖြစ်လို့ချက်တာစစ်သားဖြစ်လို့ဗောဩငါသာဆိုမွေးရအသေးလေးမူးရအောင်လုပ်လိုက်တယ်တုံးစွေမျိုးအတိုင်းဝိုင်းထဲမှာရှိတဲ့တုံးစားမရတဲ့သူတို့အသားသမီးတွေကိုဆုံးမခြင်းတောင်မှကျွန်တော်တို့စစ်သားကိုစန္ဒမူနာယူပြီးဆုံးမကြတာမင်းကိုအေးဘာဖြစ်လို့မင်းကိုစန္ဒမူနာယူတာစစ်သားဖြစ်လို့ဟောခွေးပြောင်းဖြစ်ချင်တာဒင်းတော့ဒါမျိုးများစန္ဒမူနာတင်ရတယ်လို့လေတဆွေလုံးတစ်မျိုးလုံးလေးစားရုံမဟုတ်ဘူးတတိုင်းတစ်ပြည်လုံးမှာရှိတဲ့ပြည်သူတွေအကုန်လုံးအောင်လေးစားတာဗျာပြည်သူကလေးစားတာဟောဘာဖြစ်လို့လေးစားတာစစ်သားဖြစ်လို့မင်းကတော့လုံးလိုက်ချင်တာငါတော့ပါဆိုင်ဘူးမင်းကတော့လုံးလိုက်ချင်တာမင်းနိုင်ဆိုင်တယ်ငါကျွန်တော်ကငါးပါးတီလာလဲမြဲတယ်ဗျာဟောငါ့ကတော့လုံးလိုက်စမ်းဟောငါ့ကတော့လုံးလိုက်စမ်းမှာဘာဖြစ်လို့မင်းကငါးပါးတီလာမြဲတယ်စစ်သားဖြစ်လို့ဟောတော့ရိုက်တတ်တယ်စစ်သားငါးပါးတီလာ6မိမကောင်မင်းမြတ်တွေစန္ဒမူနာထားတဲ့6ပြည့်ကင်းသဲလဲစင်ဆိုတာကျွန်တော်တို့မပြည့်ဘူးလေ။အော်မင်းကဘာဖြစ်လို့လဲ။စစ်သားဖြစ်နေလို့။အော်သူကြည့်တော့ဘယ်နေရာမှာတုံယုံပြရမယ်မသိဘူး။ဒါတော့ तू က6ပြည့်စင်သဲလဲစင်လောက်နေတယ်။ခွန်ကျွန်တော်ကပန်ဆိုင်မှုဆိုတာအခွန်ပဲရှိပေမဲ့မြန်မာနိုင်ငံမှာအချောဆုံးအလှဆုံးဆိုတဲ့ရုပ်ရှင်မင်းသမီးတွေမော်ဒယ်တွေကအရန်ကိုချစ်နေကြတယ်။အော်ဒီစောက်ဘက်ကိုဘာဖြစ်တာလဲခွာ။ငါပြောမနေတော့ဘူး။ဒီမှာမနေတော့ဘူး။မင်းရောဟုတ်တယ်။မင်းတယုတ်ဆောင်နေချစ်တာမင်းတယုတ်ဆောင်နေချစ်တာဘယ်တယုတ်ဆောင်ပါကျဲပါကျဲစိုင်းကြီးတမ်းပြီးမင်းကိုချစ်တာတို့ကျပါကျဲလို့ပါစကဲမချစ်လုံးတစ်မျိုးလုံးကညအိယာဝင်ငန်းလေးဆိုလို့ရှိရင်ကျွန်တော် uniform အပြည့်စုံနဲ့ရိုက်ထားတဲ့ဓာတ်ပုံကိုရှစ်ခိုးပြီးမှအိတ်တာဘာဖြစ်လို့ရှစ်ခိုးပြီးအိတ်တာကျွန်တော်စစ်သားဖြစ်နေလို့လေဟုတ်တယ်ဟုတ်တယ်တရင်ကျွတ်တိုင်းလေသူ့ဖိနေသူ့မယသူ့ကိုကြော့နေကြမရဲကြီးကမလုံနဲ့အေးအဲ့ဒါမပေါ်မပြောသူ့ဖိနေမြေမျိုးဝါမှာဟုတ်လေဒီကောင်မြေမျိုးဝါမှာပေါ့ကိုသူတို့မှလည်းအားကိုးစရာဆိုလို့ကျွန်တော်ပဲရှိကြဘူး။ဟုတ်ဘာဖြစ်လို့စစ်သားဖြစ်နေလို့။တဆယ်ကျွန်တော်အခုလိုပြောနေတာတွေကကျွန်တော်ကကျွန်တော်ယူကြောင်ကြောင်နဲ့ပြောနေတဲ့စကားတွေအခုတော့ကျွန်တော်ဘဝကြီးကအဖက်ဆယ်လို့မရတော့ဘူး။ဘာဖြစ်လို့တော့စစ်သားဖြစ်နေလို့။ဟုတ်ပြီ။အဲ့ဒါလည်းအဲ့လိုအဲ့လိုဖြစ်သွားခဏခဏလေးစစ်သားကြီးခဏလေးတဆယ်နဲ့လိုက်အောင်ပေါ့ဆယ်ချက်တော့ရိုက်ချင်လို့။ပေါ့လက်ကန်းသွားတော့ဒါတော့တော့တော့ဒီဒီလုံးလိုက်ဒီဒီလုံးလိုက်ပေါ့ပေါ့ရလားငါလက်လာပြီဟလားမင်းကဘာပြက်မလဲအဲ1နှစ်3လေးဆို1 2 3 4နဲ့ပြောမယ်။ဟောတော့1နှစ်ဆိုတော့မင်း1 2 3 1 2 3 4နဲ့ပြောပြလိုက်။1 2 3 4ကိုဘယ်သူမှမထင်မှတ်ထားတဲ့အကြောင်းအရာကို
1 2 3 4 5，不要讲，俺都在这边表呢。你在吗？1 2 3 4 5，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 1 2 3 4
เว้ยจัดจ่ายเลยบ่พี่อ๋อเนี่ยเนี่ยสินน่ะป้องมีล่ะไม่อยากหรอกไม่อยากหรอกแกก็ตรีโพบ่ยากๆเออไปว่ะมีนูก็ตะคู่เปียๆงาญาไม่อยากเลยว่ะพุ่งเสร็จเลยไอ้เบี้ยตะกองงาแน่วะเด้อเอาไปแล้ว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 เอาไปแล้
ไปดูเลยอารมณ์ fighting ชมไม่เป็นไรงาโดนไหนมาไอ้งาโดนไอ้กาจิอยู่แหละนักงานเจ้าติดตาเนี่ยซ้อมไม่ลงเลยเอ้ยไฟบาร์เลยกว่าถ้าสมมุติว่า10 22ไม่ได้โอเคครับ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 คร
ไอ้เราเตะว่าเลยมาล่ะเตะว่าพี่เลยไอ้เตะว่าเราภาษาผิดเลยลูกไอ้ดีจังเตะว่าเลยมาล่ะเตะว่าพี่เลยไอ้เตะว่าเราภาษาผิดเลยเตะว่าพี่เลยเอ้ยเตะว่าเราหุ่นเดี๋ยวภาษาผิดเลยงาไม่นี่กับภาษาผิดเลยลูกไม่เอาเปล่าเลยไม่เอาเปล่าเลยไม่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 เปล่
เออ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 
မယ်ဘာဘသူကိုစားပြောမှာဘသူကိုစားပြောမယ်ဆိုကြည့်လိုက်ဘသူနဲ့တူလဲဘာစားနေဟောအေးသူကသူ့လက်နဲ့နဲ့သူလားဂလုံနဲ့တူအေးကာချုပ်ကြီးမိန်းမတစ်ယောက်ဖြစ်ရတာမလွယ်ပါဘူးအေးတူညောင်းနေပါအေးလည်းပါတယ်တော်လည်းပါတယ်အေးလည်းပါတယ်ပါလည်းပါအေးအေးဆိုရင်တူတော့အေးဆွေးရနော်ကာချုပ်ကြီးကျင်ဆွေးရမိမတယောက်ရှိရတာမလွယ်ပါဘူးအေးအေးပါတယ်အေးပါတယ်တူတော့အေးဆွေးဘီနိုင်ငံကြီးကောင်းစားဖို့အတွက်အာနာလေးခဏထိမ့်သိမ့်ပေးတဲ့ဟောင်းတနိုင်ငံလုံးကရှိကြတဲ့ဤသူတွေကကျွန်တော်တို့နဲ့ကျွန်တော်တို့တောင်းတော်ကြီးကိုဘလူးတရဲလို့ညင်နေရတာအံဩပါရဲ့တော်ပြီးပါတယ်တော်လည်းခဏချတာဒီပြီးပါတယ်ပြောတော့အားသိမရလို့သူကတော့အစီပဲလို့စီစီစဉ်းစားကြည့်စမ်းပါဦးအေးဟိုးစကိုင်းတိုင်းမှာမီးတွေရှို့တရင်ဒီမှာလေနေနဲ့ဘုံကျင်းဒီလောက်ဒုက္ခရောက်နေကြတာကိုတချို့မျိုးကြီးတွေမှာသူတို့နဲ့မဆိုင်တယ်လို့စီစီကားကားလုပ်နေကြတော့ကျမတို့အကွက်ထဲဝင်လာတော့ပေါ့အေးတဲ့စီနဲ့ပါတယ်ဟုတ်ပြီမျိုးကြီးတွေမှာတချို့ကမတိလိုက်မတိပါတာနေတာလဲသူကဆုံးပါပါဟုတ်ပြပါတယ်ဒီဒီတော်လည်းဤတစ်နှစ်တွဲမှာတေတေရတဲ့ကောင်ထွက်ခဲ့ဆိုပြီးကျွန်တော်တို့တက်မတော်ကလက်နဲ့အင်အားအပြည့်အစုံနဲ့အခုအချိန်မှာတော့ဤတော်ကြည်ကြည်မပေါက်ရင်ဘာဖြစ်လို့လို့ဩကြည်ကြည်ပေါက်ရင်အတန်ကြာရင်လာသက်မှာလေဟာရဲ့အဲ့ဒါလည်းကြည်ကြည်နေရာကိုထွက်သူတို့ပင်ညာကြီးပဲအဲ့ဒါဆိုရဲ့เออโหด่าแล้วก็หาตะนพูก็ป่าวยัดจิตอ่ะเอ้ยโหพี่ตั้วหลุดดีล่ะไม่รู้ๆอยู่ซึกป่าวอะไรอยู่ลุอ่ะเปลี่ยนทอดไปไม่ได้หาอยู่โหพี่โหแม้อ่ะ1 2 3 1 2 3 ABC สุดแล้วเอ๊ะนี่ซ้ํามาง
俺们妈啥？俺们啥干不行嘛？哥，哎，比比的，比比比那干什么？哥，比不干什么？比不干什么？俺大爷没比咱妈没。老没噻。哎呀，碰一下。哎，家鸡家鸡也可以。哦，俺家鸡做家鸡烤，我做俺妈没无聊。哦，家鸡，家鸡鸡鸡。 给个哥哥尴尬，哎，在家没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 
ไม่เอาอะไรปงเซนเนี่ยพี่จังไม่เอาอะไรปงเซนเนี่ยพี่จังไม่เอาอะไรปงเซนเนี่ยพี่จังไม่เอามาลองอ่ะประเสริฐนาอืมไม่ไหมไม่อ่ะโอ้ยดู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 
ya kaya ni, lah. Oh, kaya apa? Kaya apa? Eh, eh. Kaya siapa? Jenuh, kau gue ye, uzi jauh, jauh pih pih. Jenuh pih cina, temara, biar temara. Oh, temara. Tu ye jenuh tu, ha temara. Kaya tu cawang itu, ni temara pih cina. Di sang yu yoga ya, aku cengi ku melayu pih ni lah, biar. Bukan melayu, lepas rumah lepas kena mampu. Ku bah, ku bah ya. Kajian na cawang itu. Biar mesu ye. Jenuh kunci di dalam ni, nasi dia nama hari, cepot de, tambah ramai dah suri ya. Jenuh boh, mabi kunci di mana? Jenuh isi boh ya. Hebat, hebat, ku bah, hebat. Tui do kaji ye cakap, apa mien kau? Jenuh anu boh mana ni si la, dulu ni, lulus eh, kan lah ni, kau ni lah, kau ni yang kan lah ni ya. Kau bah, kau bah, kau ni yang kan lah ni ya. Tui do kaji ye si tu kau. Lao bai guo ni yang kan zha kan zha ni yang ni ya,比如嘞高山里头嘞，都没看那里呀。哦，那来高吧嘞。哎，那么高的，大姐，对对对，干。大妹，这那乌桑嘞，这么老几个，哦吼，干么的呀？这那里呀？哦，好来呀。大姐，啥？我山的龙宝家，我山的龙宝家。哈哈，这那大怪来嘛，进来生，大怪来嘛，进来生，这那这么老大的，高龙飞了。干的嘞，干的嘞！这老人干的了，没干的呀。干的，干干，哎，大，姑姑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 ，姑
Zari, Anna, Satin, and Nate Hega Sabi. Did you let Tiger Lambo to talk? Saluita, Tony, who said it? Don't you know, Nebbiani, Tolan Yara? Saluita, Tongue, Sue. Ha ha, and Ugia, Vidia Cleria, Tomoria, Alo, why do you let it soup? Oh, yeah, I don't know about it. Oh, Papa, Saluita, Tongue, Sue. Me do my little Jibizu. Eh, what's I don't want it? What do you want it? Sue ran about time. Where are you? ไปบ่ได้บ่มีล่ะเมียซาลวินณช่องนี่ซูแล้วมีล่ะงาตุมันเนี่ยไม่ไส้ล่ะเอ้ซาลวินณช่องนี่ซูเอ้ยังเนาะพ้องตั๋วปี้เมียเนี่ยเนี่ยอ๋อโหไอ้อันนี่พี่แล้วเมตุมาเลยโอ้เผยเมียเนี่ยไหว้สู่ดาเราอู้ปี้เนี่ยแท้โหยောက်นี่พี่อ๋อโหว่าสู่ดาบ่ฮู้นักแค่สู่ดาบ่ฮู้นักแค่สู่ดาบ่ฮู้สู่ป่ะทําไม่เมียกันนี่วะเนาะไม่เมียอ่ะไม่ป่ะสู่ป่ะเลยสู่ป่ะพี่แม่งไอ้หลูชิชิเล่ลง มาอะหลองเถอะนะเกลาเลยคุณน่ะเกลาเลยอ่ะนะคันสุดแล้วตุยโตซาลุงอีจาซออกามีซอฮ่าไอ้มาติดต่อซอเก๋งซอนี่แหละคลีเนี่ยตอนไหนมาเงเงยวยเนี่ยเป้สั่นนี่ล่ะอ๋อมาแล้วหุบตาเลยตุยโตซาลุงอีจาสีโทซอฮ่าโลอันนี่แหละลั่นแน่ยาลงอ่ะเหรอไอ้ตะดองซานี่မျိုးเป่าอ๋อซอไปไล่มากันอ๋อซอซอบาเด้ซอบาเด้เลยละบาเด้ล่าล่าอยู่จ้าอยู่ตรงมาซอหมูเลยเนี่ยซอมาเลยหุบตาล่าเลยซอมาเลยหุบตาล่าเลยป่า
salon itu di desain. Jiza sura tapi mah tercium sampai apa? Oh, ada apa ya? Oh, salon itu awasan nelayan bau sa, masuk meh sa ni deh anasih u, masuk meh sumu toleu yau ni lah. Mana lah? Mana ya? Eh, salon ini nabi se, elu meh yau lah. Jenaru, ay jalan lisu. Jenaru, mana pun lu jangan lisu. Jenaru di ni lu nyama. Jenaru tahu itu cecen, season itu jenaru cecen. Tadi lu cecen yang kira alih kita dia, no, alih dah, mesti alih nanti dia juga lah. Thank you.
Nak so salim ini, jenis nama kau no. Okay ba, dah bayar tu. Dah, mih. Kuna se, kuna yang mui ni tu, jangan orang jual ngayok. Dah, cuma mih. Kau biu lah bo. Dah, kuna se kuna yang jual ka, jangan lu kau biu bijak cara aje ni pede. Ujai mah dah, kuna se kuna yang ke, cuma mih. Kau biu biu lah. ผิดไปเลยเราเนี่ยมีทองสังสุจีคุณน่ะเสกคุณเนี่ยมาดีนางนี่พร้อมยาสวัสดิ์ได้ชีวิตป่ะเราดูใจอยู่เลยที่มากะฉันว่าที่มากะคนนี้เนาะไม่เกี่ยวจะเอาอย่าไปรู้เรื่องเลยสิ อะไรอะไรที่แบบนี้อะไรที่มีส่วนด้วยไม่รู้เลยที่ท่านที่ด้วยตาวันนี้ทับอีกแล้วจะทำกับพี่จะน้องสุดท้องสกัดเลยจะน้องพี่อาเคมีเราเรียกพี่ท้องสั้นสุจีคุณเสกคุณเนี่ยมาดีน้องในกองมีอาสาที่เดชีเจ้ามาสวางเนี่ยนี่พี่เองเลยจะน้องท่านพี่อะ กงจีนนั่นเองครับพี่โอเคมีมือดีมาเอาเปลี่ยวชิมิเม่นั่นนี่นั่นนี่มือดีมาฉันเอาเปลี่ยวชิมเอาเอาเปลี่ยวชิมเอาใครมีปีตาดีเอากงเปลี่ยวชิมเอาฉันเอาอาลุงชูตาจามให้ดูกระดิบอยู่เนี่ยฉันเอาเย่สิ่งเหลวที่น่าเป็นยันหน้าเป็นดีกว่าเขมรอาลุงชูเรียมาเขมร